Ladies and gentlemen, guys, and girls, here today we are going to create a phone module to solve your problem. Phone to choose the socket. Like our phone theme, we are going to buy local. So, here we are going to phone control name the binary decimal order. Let's solve the market. Today we are going to let we live video. I am going to do charge me. So, now today we are going to buy binary decimal. 01 is telling that true 01 is decimal base time. We are going to decimal. Binary base 2 base 8 ordered value base 2 base 10 base 16 hexadecimal value ပြောင်းဝင် okay ဒီတော့ကျွန်တော်ကလုပ်ငန်းစဉ်လုပ်ရမယ်ဆိုတော့ phone ကို handling လုပ်ဖို့လိုလာပြီဒါဆိုရင်ကျွန်တော်က harry form လာပြီးတော့ phone handling square bracket နဲ့ f1 phone group တစ်ခုတိစောက်ပြီးလိုက် group phone group name ကိုညွှန်ပြီးလိုက်ပြောတာ f1 phone အဲ့ဒါမှာ phone group ဆိုတဲ့တန်ဖိုးမတိဘူးဖြစ်နေမတိတဲ့ကြောင့်ကျွန်တော်ဒီဘက်မှာလာပြီးတော့ ပါလာလုံးမလဲဆိုတော့ဖုန်းလေးတစ်ခုပြောပြလိုက်မယ်နောက်တော့ဒီဖုန်းလို့ပြောပြီးတော့လဲအလောက်ကမဖြစ်သေးဘူးနားလည်မှုမရှိသေးဘူးဟာဒီကောင်ဘလို့ပွင့်တော့အလောက်ကမဖြစ်သေးဘူးနားလည်မှုမရှိသေးဘူးကျွန်တော်ဘာကြောင့်လဲဒီဖုန်းကရဲ့ property ကို unknown ဖြစ်နေတယ်ဒီ property attribute ပေါ့ဗျာနော်လောလောဆယ် attribute property ကြည့်ရခုကကျွန်တော်တို့ကမော်ဒယ်ဒရိဗန်ဖုန်နဲ့မော်ဒယ်ဒရိဗန်ဖုန်ရှိတယ်ခုကကျွန်တော်တို့ကမော်ဒယ်ဒရိဗန်ဖုန်တုံးနေတဲ့အတွက်ကြောင့် add angular တွေကမှာ phone လို့တစ်ချက်ပြော ပြောရမှကျွန်တော်တို့မှာ r လေး add form module လို့ရပေါ်လာတယ် enter ခေါက်ပြီး ဆိုရယူ ပြီးရင်ကျွန်တော် import လုပ်ပေးထားလိုက် okay what am အဲ့ reactive form module ရပြီဆိုအသုံးချရမယ် အသုံးချဖို့အတွက်ကျွန်တော်တို့မှာ ပြန်လာမရှိရတော့ ကျွန်တော်မှာ reactive form module ထည့်လိုက် နံပါတ် 1 ကကျွန်တော်တို့က on init ကို ng လေးက on init ကိုကျွန်တော်တို့ဒီမှာ ထည့်ထားအောင် မိတ်ဆွေတို့ ထည့်ပြီးတာဖြစ်နေမှာ ကျွန်တော်က ဖြတ်ထားလို့နေနော် အဲ့တော့ နံပါတ် 1 ကကျွန်တော်က 8 မှာ အသုံးပြုမယ် form တွေ အားလုံးကိုကျွန်တော် import ထပ်လုပ်အောင်မယ် ဒီထဲမှာလဲ import import ဘာလို့ import လုပ်မှာလဲဆိုတော့ form module ထဲကမှာကျွန်တော်တို့က angular ရဲ့ from f1 from angular ရဲ့ form module ထဲကမှာ come on angular ရဲ့ form module ထဲကမှာ ကျွန်တော်သုံးရမယ် form group ရဲ့ f1 form group ရဲ့ form control ရဲ့ validator ဒီတဲ့ကမ်းသာမှာကျွန်တော်မသုံးသေးဘူး အဲ့တော့ form group ကိုတုံးတော့မယ် ng on init ကိုတုံးတော့မယ် ng on init ကိုကျွန်တော်ဘယ်လိုလုပ်မလဲ implement လုပ်မယ် on init ကို implement လုပ်ပြီးရင် an implement method ထည့်ရမှာဖြစ်တဲ့အတွက်သူ့ရဲ့ an implement method ဖြစ်တဲ့ ng on init ကိုထည့်ပေးလိုက် ဒီ form ကတော့ကျွန်တော်တို့အပေါ်ဆုံးမှာပဲ declare လုပ်ထားမယ် ပြီးမှ ng on init မှာကျွန်တော်အဲ့ form ရဲ့တန်ဖိုး assign လုပ်မယ် day store f1 form equal new form group ဆိုပြီးတော့ကျွန်တော်ကအဲ့ဒီမှာ form control လေးတွေကို object အဖြစ်လာကြီးညာပေးမယ် new form group desktop form ဒီ form ကကျွန်တော်တို့မှာလာပြီးတော့ဒီမှာ binding လာလောက်ထားရတယ် form group က f1 form လို့အဲ့တော့ ဒီ form မှာပါလေကျွန်တော်တို့ရဲ့အောက်မှာ form group form control name ဆိုပြီး import လေးတစ်ခုစီပါတယ် ၎င်း import လေးတစ်ခုစီကိုကျွန်တော်က declare လုပ်ပေးမယ် ဒီ form control ရဲ့အဖြစ်အဲ့တော့ဒီမှာကျွန်တော် ပထမ binary ဒီ form control name လေးကိုတို့ကခုလိုက်နော် new form control binary ရဟုတ်မလား default ကို blank ထားလိုက် sheet သင်္ကန်းထဲမှာလေ့လာခဲ့ပြီ sheet နှက်ခမ်းမှာထည့်နေနော် ပြီးတော့ကျွန်တော် durea ရဲ့ form control ကကြတော့ decimal အဲ့တော့ဒီမှာ single quote decimal ပြီးရင် colon new form control come on new form control ပြီးမှကျွန်တော်က default blank ထားထား and the next one is ဒီမှာလာပြီးတော့ author author အတွက်လည်းကျွန်တော်လာပြီးတော့ single quote author colon new form control what done ပြီးရင်ကျွန်တော်နောက်ဆုံးတစ်ခုက author ပြီးတော့ hexadecimal address ဆိုရင် hexa ဆိုပြီးတော့ new form control ဆိုပြီးကျွန်တော်က default value ပေးထားလိုက်မယ် what done အခုချိန်မှာကျွန်တော်ကြည့်ချင်ဒီပုံစံလေးပဲရှိနေမယ်ဘာမှအပြောင်းလဲမရှိဘူးကျွန်တော်လောက်တော့မှာဒီရက်တန်ဖိုးကြီးရိုက်ထည့်တာနဲ့ binary base 2 ဟဲ့ decimal value ပြောင်းပြီးတော့ဒီထဲမှာအဲ့ decimal value ကိုလာထည့်စသဖြင့် binary base 2 ကိုမှကျွန်တော်တို့ကလာပြီးတော့ base 8 ပြောင်းပြီး octet ကိုလာထည့် hexa base 16 ပြောင်းပြီး hexa decimal ကိုလာထည့်ဆိုတဲ့အလုပ်ငန်းစဉ်မျိုးလုပ်မှာအဲ့တော့ကျွန်တော်နံပါတ် 1 ကဒီမှာအပြောင်းဆိုရင်လည်းဒီသုံးခုလုံးမှာ update လုပ်မယ်လို့လေရော
ဲ့လိုပဲဒီမှာအပြောင်းဆိုရင်လည်းဒီကျန်တဲ့ decimal မှာပြောင်းရင်လည်း binary ရော octet ရော hexa ရောအပြောင်းလဲလုပ်မယ် octet ပြောင်းရင်လည်း decimal ရော binary ရော hexa ရောစသဖြင့်စသဖြင့် hexa ပြောင်းရင်လည်း octet decimal binary အားလုံးကို update လုပ်သွားမယ်အဲနံပါတ်1ကကျွန်တော်တို့က binary နဲ့စပြီးလုပ်လုပ်မယ် binary ပြောင်းလဲမှာ decimal ရော octet ရော hexa ရောအဲ့ဒီပြောင်းလဲ value ကို update လုပ်မယ်သူ့ရဲ့သက်ဆိုင်ရာ base တင်တယ် okay အဲ့ဒါ binary ပြောင်းလဲဆိုတော့ကျွန်တော် binary ပြောင်းလဲကို ng ရော MG directory တစ်ခုဖြစ်တဲ့ MG MOD ရ model CNG chain နဲ့လမ်းဖမ်းမယ်ဘလို့လမ်းဖမ်းမလဲဆိုတော့ကျွန်တော်တို့က PIN ရအောင် binary chain ဆိုပြီးတော့လမ်းဖမ်းမယ်ဒီမှာကျွန်တော် new value တစ်ခုပေးထား၎င်း new value ကဘယ်အရာမှာလဲ event ကနေပေါ်လာတဲ့ value ရမှာဒီ new value ဆိုတာဘာကိုပြောရဆိုကျွန်တော်တို့ဒီမှာအတိတ် sorry ဒီမှာအတိတ်ရိုက်ထားတဲ့ transmuter တွေအားလုံးက new value ပဲလေနော်အဲ့လက်တွေ့မိတ်ဆွေတို့ကြည့်အောင် binary chain ကိုကျွန်တော်ဒီဘက်မှာလာပြီးတော့ binary chain function ကိုတည်ဆောက်လိုက်မယ်ဒီက new value တစ်ခုရမယ်ဆိုတော့၎င်း new value ကိုကျွန်တော်ကအဖြေထုတ်ကြည့်မယ် console.log မှာ new value ကိုအဖြေထုတ်မယ်ဆိုရင်အားပြီးတော့ control shift f နဲ့ format char function f နဲ့ကျွန်တော်တို့ကြည့်ပြီးတော့တန်မှုအပြောင်းလဲဖြစ်တာလည်းဒီမှာ new value ဆိုရင်ညာမှာမေးဆိုတွေ့မလားကျွန်တော်အပြောင်းလဲဖြစ်တာနဲ့အတူလိုတက်လာကျွန်တော်ပြန်လျှော့သွားအတူလိုပြန်ရောက်သွားလဲမေးလိုက် where then incra တာပါအဲ့တော့ကျွန်တော်တန်မှုအလုပ်ဖြစ်နေတယ်ပေါ့ဒါဆိုကျွန်တော်ဘာလုပ်ချင်တာလဲ၎င်း new value ကိုအသုံးပြုပြီးတော့ binary ရဲ့ value အသုံးပြုပြီးတော့ဒါဆို base 2ပေါ့နော်တန်ဖိုးတွေရမှာလာပြီးတော့base 2မှတိအောင်တော့ကျွန်တော်တစ်ချက်သွားလောက်အောင်မယ်ဒီကောင်ဟုတ်နော် base 2မှတိအောင်လို့တွားလောက်မယ်ပြောင်းပြီးတော့ဒီမှာ01တွေပဲထည့်ဝင်အောင်လုပ်မှာပေါ့နော်အဲ့တော့01တွေထည့်လိုက်တာနဲ့အလိုလျောက် decimal ပြန်ပြောင်းမယ်ဆိုတော့ကျွန်တော်ကတန်ဖိုးနံပါတ်1အရင်စေရမယ်အဲ့တော့နံပါတ်1အရင်စေရမယ်ဆိုတော့ဘာလုပ်မှာလဲဆိုတော့ dist.for4this is for font patch value patch value တဲ့တန်ဖိုးလမ်းပြီးတော့ patch ချင်းလမ်းလောက်မှာဘယ်လိုလဲကျွန်တော်လုပ်ချင်တဲ့တန်ဖိုး object နဲ့ပေါ်ပြပြီး binary ပြောင်းတာနဲ့ကျွန်တော်ဘူးကိုပြောင်းမလဲ decimal decimal ကိုပြောင်းလဲလုပ်မယ်ဟုတ်ပြီနော်ဒါက binary ပြောင်းတဲ့ function သူပြောင်းတာနဲ့ decimal ကိုပြောင်းလဲလုပ်မယ်ဘာလုပ်မှာလဲဆိုတော့ prx pox ink ဆိုပြီးတော့ရလာတဲ့ဒီတန်ဖိုးကိုကျွန်တော် integer ပြောင်းပြမယ်ဘာ integer ဖြစ်ပြောင်းမလဲဆိုတော့နော် new value တွေအားလုံးကို base 2 integer ပြောင်းမယ်ပြီးမှကျွန်တော်၎င်း base 2ကိုမှာ two string function ကိုခေါ်ပြီး base 10ပြောင်းပြင်မယ် decimal ပြောင်းပါဆိုတော့ဟုတ်တယ်မလားကျွန်တော် binary က base 2ပြီးရင်ပြောင်းမဲ့ value ကဒါ base 10ဖြစ်တဲ့ decimal value ကိုပြောင်းမယ်ပြောင်းပြီးသွားရင်အဲ့တန်ဖိုးမှာကျွန်တော် patch plan လုပ်မယ်ဘယ်လိုလဲ decimal တဲ့ကို for ရဲ့ decimal တဲ့ကိုလမ်းလုပ်မယ်ဆိုတော့အားလုံး okay why အဲ့တော့ကျွန်တော်လက်တွေလာစမ်းကြည့်အောင်တစ်ချက်လောက်ဒီမှာလာပြီးတော့0 ရဲ့1နဲ့ရိုက်ထည့်လိုက်အမှ0ရဲ့1နဲ့ရိုက်ထည့်လိုက်နဲ့အောက်က decimal ပြောင်းနေပြီနော်အဲ့အဲ့တော့ကျွန်တော် 0 1တွေကိုပြန်ဖြတ်ရင်လည်း decimal ပြောင်းနေနေမယ်ဒီမှာဒါပေမဲ့လုံးဝဖြတ်တဲ့အခါကျရင်တော့ na ဖြတ် nan တန်ဖိုး na value ပြနေနေမယ်not a number တန်ဖိုးပြနေနေမယ် sorry na မဟုတ်တော့ဒါ not a number เนาะ javascript မှာ okay အဲ့တော့ကျွန်တော်ကဘာလုပ်မလဲတန်ဖိုးမရှိလားမရှိလားအရင်စစ်ရမယ် new value က new vm var not equal blank blank မဟုတ်ဘူးဆိုရင်ဒါပေမဲ့ဒီကော character value ဖြစ်တဲ့အတွက်ကြောင့်ကျွန်တော်က double count နဲ့စစ်လိုက်မယ်အကိဒါ value မဟုတ် string value ဖြစ်တဲ့ကြောင့် double count နဲ့စစ်မယ် not na ဆိုမှအလုပ်လုပ်မယ်ဒါမှမဟုတ်ရင်တော့ကျွန်တော်က x ဆိုပြီးတော့ dist of for ရဲ့ patch value decimal ကိုပလာပဲလမ်းပေးမယ်လို့ကျွန်တော်ပြောလိုက်မယ်ပလာ okay ကြည့်အဲ့ဒါမှလာပြီးကျွန်တော်တစ်ချက်ပြန်ကြည့်ကြည့်အောင်ဒီမှာလာပြီး1နေ2ရိုက်တဲ့2ကြိုက်တဲ့3ရိုက်တဲ့အလုပ်မလုပ်ဘူးเนาะဒါ binary တန်ဖိုးဆို10အလုပ်ပဲလို့ကျွန်တော်ရိုက်တဲ့ okay နော်incredible အဲ့ဒါကျွန်တော်အားလုံးအလုပ်ဖြစ်တယ်ပေါ့ပြန်ဖြတ်မယ်ကျွန်တော်ပြန်ဖြတ်ရင်လည်း don't worry everything is going to be fine not another ဆိုရကောင်မထွက်တော့ဘူးအဲ့ဒါကျွန်တော်တို့က binary ကနေ decimal ပြောင်းပြီးပါပြီ binary ကနေ octet ပြောင်းမယ်မိတ်ဆွေတို့သဘောပေါက်တော့ပြီလွယ်လွယ်လေးပဲကျွန်တော်ပါရလဲ this your phone ကနေပြီးတော့ why အခု for patch value ဆိုပြီးတော့ကျွန်တော်တို့ကဒီတစ်ခေါက်ကကျွန်တော်ပြောင်းနေတာက that octet value ဖြစ်တဲ့အကြောင်း octet ပြောင်းလို့ရတဲ့တန်ဖိုး phone ရဲ့ octet ကိုလမ်းပြီးတော့ဒီ departure line လောက်မယ်ဘာလို့လဲပုံမှန်တိုင်းပဲကျွန်တော်က fox ink ဆိုပြီးရလာတဲ့ new value ကို default binary အရင်ပြောင်းမယ်ပြီးမှကျွန်တော်ကဘာကိုပြောင်းမလဲဆိုတော့ two string ဆိုပြီးတော့၎င်းအောင်မှာ octet value ဖြစ်တဲ့အတွက်ကြောင့် base ကိုပြောင်းပေးတယ် base 8ပေါ့ okay ပြီးမှကျွန်တော်ကဒီမှာတန်ဖိုးမရှိရင်ကြာ dist.patch value ဆိုပြီးတော့၎င်းကျွန်တော်ရလာတဲ့တန်ဖိုးဖြစ်တဲ့ octet octet value ကိုဘလာပြန်ထားပေးလိုက်မယ်incredible အဲ့တော့ကျွန်တော်လက်တွေ့လာရမ်းကြည့်အောင်ဒီမှာကျွန်တော်တို့က binary တန်ဖိုးတွေထည့်တယ်ဒါဆိုရင်အောက်မှာကျွန်တော် octet တွေ hexa တွေ decimal တွေအလိုလျောက်အလုပ်လုပ်တာတွေ့ရမယ်ပြန်ဖြတ်လိုက်ရင်လည်းအားလုံးက app and run နေမယ် okay နောက်တစ်ခုကျွန်တော်တို့ပြောင်းစရာရှိတယ် hexa value ပြောင်းမယ်မေးစွေသဘောပေါက်လာပြီကျွန်တော်ကူးချလိုက်တာမယ် desktop patch value hexa ကိုပြောင်းလဲလုပ်မယ်လို့ကျွန်တော်တို့တစ်ချက်ပြောလိုက်မယ်ပြောင်းပြီးတော့ new value က
base 2 ကနေ hack စာ ဆိုတော့ big 16 ကိုပြောင်းမယ်ပြော error တန်ဖိုးမရလာရင်ရော၎င်း hack စာ value ကိုကျွန်တော်တို့ blank ကိုပြန်ထားမယ်လို့ပြောလိုက်ဒါဆိုရင်တော့ကျွန်တော်တို့ကအားလုံး up and running ဒီလိုဖြစ်သွားလိမ့်မယ် blah blah there we go incredible ပြီးအားလုံးပြန်ဖြတ်မယ်ဆိုလဲအားလုံးပြန်ပြတ်သွားပြီနော် okay ဒါကကျွန်တော်တို့ binary chain ရင် decimal order hexer ကို like chain နော်အခုကျွန်တော်က decimal ကို chain ရင် binary order hexer ကို change ကြည့်ကြမယ်ဒါဆို decimal ကို chain မယ်ဆိုတော့ decimal မှာ on chain link စံတော့လောက်လိုက်အဲ့တော့ mg model chain ဆိုရဲကျွန်တော်တို့ mg directive ကို3 3မှာကျွန်တော်ဘာကို chain ပါလဲ decimal ရင် decimal chain ဆိုရဲ function ကို run ကုန်မယ်ပြန် new value ဆိုပြီးအပေါ်ကလိုပဲကျွန်တော်တို့က event ကနေရလာတဲ့ value angular event ကနေရလာတဲ့ value ကိုပေးလိုက်အဲ့ဒါမှကျွန်တော်တို့ဘာလုပ်လို့ရပြီလဲ decimal chain ဆိုတဲ့ function ကိုဒီဘက်မှာလာတည်ဆောက်လို့ရပြီအဲ့တော့ decimal chain new တော့မလိုပါဘူးကျွန်တော်လည်း php လည်းတင်နေတော့အခုကကိုယ့်ကဖြစ်နေရေးလိုက်အားလုံးက okay အကယ်၍များ new value ကနားမဟုတ်ဘူးဆိုရင်ဒီမိတ်ဆွေကကျွန်တော် type script เนาะECMS 6ကိုမတော်ဘဲ type script ကိုတုံးထားဒီက type script ပဲလေနော် type script ကိုတုံးတဲ့အခါကျပြက်နာပါရှိလဲဆို not equal ပါလို့လို့မရအောင်ဖြစ်နေတယ် not double strict mode ကိုတုံးတာလေနော်အဲ့တော့ blank မဟုတ်ခဲ့ဘူးဆိုရင်အဲ့ဒါဆိုကျွန်တော် character value blank မဟုတ်ခဲ့ string value blank မဟုတ်ခဲ့ဘူးဆိုရင်ဒါဆိုကျွန်တော်အလုပ်ဆားလုပ်တော့မှာဘာလုပ်မှာလဲ decimal chain တာနဲ့အလိုတရား binary ကို chain ခိုင်းလိုက်မယ် binary ရဲ့ chain တာနဲ့အလိုတရားတူလို့လို့ binary ကမှ octet တို့ decimal ကိုပြန် chain ဝင်လိုက်မယ်ကျွန်တော်ပူစရာမလိုကျွန်တော်က decimal နဲ့ binary လေးကိုပဲ chain ခိုင်းလိုက်မယ်ဘာကြောင့်လဲဆိုတော့ binary ပြောင်းလဲတာနဲ့ binary ရဲ့၃ခုလုံးကျန်တဲ့ကောင်တွေအားလုံး update လုပ်ပေးလိမ့်မယ်အဲ့တော့ကျွန်တော်က decimal ကနေ binary ပြောင်းလဲနိုင်ကိုပဲလို့ရတယ် binary ရဲ့ကြတော့ပုံမှန်အလုပ်လုပ်ခဲ့ပြီလို့သူ့လိုအားလုံးပြောင်းလဲပေးလိမ့်မယ်အဲ့တော့ this.form ကနေပြီးတော့ကျွန်တော်က .patch value ဆိုပြီးတော့ဘာကိုခေါ်လိုက်မလဲbinary chain နဲ့ decimal chain နဲ့ binary value ကိုမှ sorry ကျွန်တော် object ဖြစ်ရမှာဒီမှာ curly bracket နဲ့ binary value ကိုမှကျွန်တော်က parse p a r x int ထိုးပြီးတော့၎င်းက binary ဖြစ်တဲ့အတွက်ကြောင့်ကျွန်တော် new value ကို decimal ဖြစ်တဲ့အတွက်ကြောင့် decimal base 10၎င်း base 10ကနေ binary တန်ဖိုးပြောင်းมาဖြစ်တဲ့အတွက်ကြောင့်ဘာလဲ base 2ကိုပြောင်းပေးလိုက်ပေါ့ကျွန်တော်နော်တကယ်လို့တန်ဖိုးမရှိခဲ့ရင် main quasi main quasi and my dist of the value ဆိုပြီးတော့ patch လုပ်မဲ့ value ကဘာဖြစ်သွားမလဲမှန်ပါတယ် blah blah okay incredible အဲ့တော့ကျွန်တော်တို့မှာလာပြီးလက်တွေ့စမ်းကြည့်အောင် binary ပြောင်းလဲလုပ်မဲ့ blah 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 အောက်ဘက်ကောင်တွေတက်နေတယ်မလားအလုံးမလုံးဘူးနောက်တစ်ခါကျွန်တော် refresh ပြန်လုပ်လိုက်မယ် decimal ပြောင်းလဲလုပ်မဲ့ blah decimal ပြောင်းလဲဆိုတော့ decimal ရဒီကောင်တွေအလုံးမလုံးတက်နေတယ်ဘာကြောင့်လဲမိတ်ဆွေတို့မှာ function error နေပြီးကြည့်လိုက်ရင် recursion နဲ့နော် recursion ဆိုတော့ stat trick stepstep memory မှာကျွန်တော် hit တက်တာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်က recursion ဖြစ်နေတယ်။ recursion ဆိုတာအချိန်ချင်းပြန်ပြီး looping ပတ်နေတာပေါ့ဗျာနော်။ဒါမိတ်ဆွေတို့ recursive function တွေပါ Java တို့ C++ တို့မှာတင်လေ့လာဦးမယ်ထင်တယ်ဟုတ်ပြီနော်။အဲ့တော့အချိန်ချင်း looping ဘာကြောင့်ပတ်နေရအောင်ကျွန်တော်တစ်ချက်စဉ်းစားကြည့်အောင်။အဲ့တော့ကျွန်တော်တို့ decimal အပြောင်းလဲကိုကျွန်တော်လှမ်းပြီးလှုပ်လိုက်တယ်။ဥမာပေါ့နော်။ဒီမှာအပြောင်းလဲလှုပ်လိုက်တယ်။ဒီမှာအပြောင်းလဲလှုပ်လို့ဆိုတော့ဘယ်နေရာမှာဖြစ်ပေါ်တော့ဟဲ့ဒီကောင်ဖြစ်ပေါ်သွားတာဟုတ်တယ်မလား။ဒီမှာအပြောင်းလဲလို့ရင်သူ့လိုလိုဒီမတ်တက်ကဒီကောင်ဟိုပြောင်းလဲလိမ့်မယ်ဟုတ်တယ်မလားအဲ့ကောင်ပြောင်းလဲတယ်ဒီကောင်ကဘာကိုခေါ်လိမ့်မလဲ harry က decimal binary ကိုအပြောင်းလဲလုပ်လိမ့်မယ် binary အပြောင်းလဲလုပ်တာနဲ့ဒီက binary အပြောင်းလဲ chain listen လုပ်နေတဲ့ကောင်က harry ကောင်ကအလုပ်တွေထားလုပ်ပြီးတော့ဒီမတ်တက်၃ခုကိုခေါ်မယ်ခေါ်ရာနဲ့ကျွန်တော်တို့က decimal ကိုခေါ်ရင်အောက်က decimal စီပြန်ရောက်လာတယ်ပြန်ရောက်လာပြီး decimal ကမှ binary ကိုပြန်ခေါ်တယ် binary ကို chain တယ် binary chain လိုက်တာနဲ့ binary chain ကအလုပ်လုပ်ပြီး decimal ကိုပြန်ခေါ်တယ်စသဖြင့် decimalbinary ကိုခေါ်တမူ chain တမူ chain ကအာ binary ကိုခေါ် binary က decimal ကိုပြန်ခေါ်ဆိုပြီးတော့ looping ပတ်လို့မပြီးဘူးဖြစ်နေတယ်နော်မေဇိုနည်းနည်းလေးစဉ်းစားကြည့်တာသူတဘောပေါက်လိုက်မယ်ဒီတော့ကျွန်တော်တို့ကဘာလုပ်ရမလဲနံပါတ်1ကအပြောင်းလဲမှာတော့အလုပ်လုပ်မယ်ဒါပေမဲ့ function ကိုခေါ်တဲ့အပြောင်းလဲမှာအလုပ်မယ်အဲ့ဒီ data အပြောင်းလဲမှာကျွန်တော်အလုပ်မလုပ်ဘူး function ကိုတိုင်းရိုက်ခေါ်မှတာနဲ့အလုပ်လုပ်မယ်ပေါ့ဟုတ်တယ်မလားအဲ့တော့ကျွန်တော်ဘာလုပ်ပေးရုံနဲ့မယ်လဲလောလောဆယ် boolean တစ်ခုကိုအလွယ်တည်ဆောက်လိုက် boolean ကိုကျွန်တော် default မှာ false ထားဟုတ်ပြီနော်ဒီကောင်တိုင်းရိုက်ချိန်မှတာလဲဆိုတော့ if sorry ဒီကောင်အပြောင်းလဲဖြစ်တာနဲ့ကျွန်တော်၎င်း boolean ကို dist.boolean boolean နော် dist.boo ကို not ဆိုပြီးတော့ dist.boo လို့ဒီရဲ့ boo မဟုတ်လို့ပြောလိုက်ဒါဆိုရင် true ဆို false ဆို true နော်အကယ်၍များ dx ရဲ့ sorry dx ရဲ့ boo ဖြစ်မှတာလဲကျွန်တော်တို့ကအလုပ်လုပ်မယ်ဒီကောင်တိုင်းရိုက်ခေါ်မှတာလဲကျွန်တော်တို့ကဒီ function တိုင်းရိုက်ပြောင်းလဲမှတာလဲအလုပ်လုပ်မယ်ပေါ့ဒါမှမဟုတ်ရင်ကျွန်တော်ကအလုပ်မလုပ်အလုပ်မလုပ်ရင်ကျွန်တော်ဘာပြောမလဲပြီးအဲ့စစ်ဆေးမှုပြီးရတယ် desktop boo ကိုကျွန်တော်က for ပြန်ထားပြီလက်ဒါဆိုရင်တစ်ခေါက်ခေါ်တိုင်းမှာသူက true ဖြစ်နေမယ် true ဖြစ်ပြီးအလုပ်လုပ်နေမယ်ဟက်ကောင်ကနေတိုင်းရိုက်အလုပ်မလုပ်တော့ဘူးတန်ဖိုးအပြောင်းလဲရတယ်ဒီကောင် true ဖြစ်တဲ့အချိန်မှာအလုပ်လုပ်မယ်ဆိုတော့ function ကအလုပ်လုပ်မှတာလဲအလုပ်လုပ်မှဖြစ်သွားတာဟုတ်တယ်မလားအဲ့တော့ကျွန်တော်တို့မှလာပြီးနောက်တစ်ချိန်ပြန်စမ်းကြည့်မယ်ဒီမှာလာပြီးတော့ decimal ကိုကျွန်တော်တို့မှလာပြောင်းလိုက် incredible we did it
အဲ့ဒါမှတန်မိုးတွေကျွန်တော်တို့ရှောက်ပြောင်းနေလို့ရတာ incredible အဲ့တော့နောက်တန်မိုးတွေကိုကျွန်တော်ထပ်ပြောင်းမယ် decimal ပြီးွားရင်ကျွန်တော်ပါရှိလဲ otter ရဲ့ hexire otter ရဲ့ hexire မိတ်ဆွေတို့ချက်ကြည့်လိုက်ဘလောက်လွယ်ွားရဲ့ otter နဲ့ hexire ပြောင်းလဲရှင်ကျွန်တော်ပြောင်းပြီလဲအဲ့တော့ otter နဲ့ hexire ကိုကျွန်တော် aisa ဖြစ်ထားလိုက်မယ်မိတ်ဆွေကိုပေါ့ကလို့ဒီတင်ငန်းတော့ကျွန်တော်ဒီမှာရက်လိုက်မယ်ဆက်မလုပ်ပြအောင်နော်ကိုပေါ့ကိုဒီလောက်တော့လုတ်တက်တင်ပြီကျွန်တော် otter ဆို b8 hexire ဆို b16 ကိုပေါ့ကိုပြောင်းကြည့်ကျေးဇူးများတင်ဝိုင်ဖောက်ကူလာပါ sorry ကိုတော့ off